အစီအစဉ်တည်းနမောတတ္တာ၃နှင့်ရွတ်ဆိုရေးခန္ဓာဖွင့်နေခြင်းခန္ဓာအစီအစဉ်နှင့်ကျေးဇူးတော်ရှင်မြတ်ဦးဆရာတော်ရှင်မြတ်ဘုရားထံမှဩဝါဒတရားနာယူခြင်းခန္ဓာအစီအစဉ်၃ယောဂီများမှပစ္စည်း၄ပါးနှင့်ဓမ္မပူဇာကိုအမေရိကန်ပြည်ထောင်စုမြောက်ဓမ္မစင်တာမှဂောဘကအဖွဲ့ဝင်မဆန်းဆန်းမှလှူဒါန်းခြင်းခန္ဓာအစီအစဉ်၄ယောဂီများကိုစားအမေရိကန်ပြည်ထောင်စုဖလော်ရီဒါပြည်နယ်ဂျက်ဆင်ဘေးမှယောဂီမတ်ခိုင်ခိုင်ဆိုးဟန်မှကျေးဇူးတင်စကားပြောကြားခြင်းဖြင့်တရားစခန်းပွဲအတွင်းပြမမိတီများကိုဝင်ချတောင်းပန်ခြင်းခန္ဓာအစီအစဉ်ကကျေးဇူးတော်ရှင်မြောက်ဆရာတော်အရှင်မြတ်ဘုရားထံမှဝေယဝိသနှင့်ထူရန်မှုစုစုတို့အတွက်ရေးဆက်သွန်းချမျှပေးဝေခြင်းခန္ဓာစီစဉ်6အခန္ဓာကိုဗုဒ္ဓသာသနာစိရံတိတ်တထု၃ချိန်ရည်ဆွေ၍အောင်မြင်စွာပြီးဆုံးခြင်းတို့ဖြစ်ပါれဖျာဆရာတော်ဖျားဖျားတပည့်တော်များတို့အခန္ဓာအစီစဉ်သိရနမောတတ္တ၃ချိန်ရည်ဆွေအခန္ဓာဖွင့်နေမှာဖြစ်တဲ့အတွက်ကြောင့်ဆရာတော်ဖျားနဲ့ယောဂီသူတို့ဆွေများအားယိုသေးလေးစားစွာဖိတ်ကြားပါれရှင်โอ้ดาดาพระกวาดอรหันตะธัมมาธัมโมตัตตะนะโมตัตตะพระกวาดอรหันตะธัมมาธัมโมตัตตะนะโมตัตตะพระกวาดอรหันตะธัมมาธัมโมตัตตะเอขึ้นมาเถอะอาคันธะอสีเซ2อย่าကျေးဇူးတော်ရှင်မြောက်ဆရာတော်အရှင်မြတ်ဘုရားထံမှာဩဝါဒတရားနာဝီယံဖြစ်တဲ့အတွက်ဆရာတော်ဘုရားတပည့်တော်တို့အားဩဝါဒစကားညွှန်ကြားပြပါယံခြေဆုံးဥက္ခလျှောက်ထားပါရဲ့ဘုရားဩဝါဒနာမောတိယကထဩဝါဒကထဩဝါဒဆိုတဲ့စကားလုံးကမိမိတို့အလုတ်ကိုလုတ်တဲ့အခါမှာဒီလေးစားစားဖြင့်လုံလုံးဖို့ဒီအလုတ်ကိုတယုတ်တည်းတလေးတစားဖြင့်ပြုလုပ်ခဲ့ပြီးရှိတော်ဒီအလုတ်ကထိုပုဂ္ဂိုလ်ကိုအောင်ကျိုးအလီဘူးလုပ်ငန်းတစ်ခုသာသနာပြုလုပ်ငန်းဖြစ်စီလက်ဖို့လောက်ပြီးလုပ်ငန်းဖြစ်စီသူအလုပ်တစ်ခုကိုမလေးမစားပဲပြုလုပ်ခဲ့ရန်အံ့သူမလေးမစားပြုလုပ်တဲ့ဆောင်ကြောင့်အကျိုးပြညာဖြစ်နေတယ်အကျောင်းကျိုးဆိုတာကအမြဲတမ်းရှိနေတယ်အဲဒီမှာအကြောင်းရှိတယ်များအကျိုးရှိတယ်အကြောင်းမရှိတော့အကျိုးမရှိကောင်းကြောင်းနဲ့ကောင်းကျိုးမကောင်းကြောင်းနဲ့မကောင်းကျိုးဒါမျိုးပဲဘုံတို့ဆိုလိုတာကကောင်းတဲ့အကြောင်းတွေများများလုပ်ဖို့ကုသိုလ်ဖြစ်မဲ့အလုပ်မှန်တယ်များဒီကိုဝိုင်းပြီးတော့အလုပ်လုပ်ဖို့သူတယောက်တည်းအလုပ်မဟုတ်ပါဘဲနဲ့အငါအလုပ်မဟုတ်ဘူးတဲ့လို့လို့ပေါ့လုကပစ္စည်းအဲ့တလို့ဘက်တပုံပြီးတော့မထားရဘူးဒီတယောက်တည်းထန်းဆောင်တဲ့အလုံးနဲ့အမြဲဝိုင်းပြီးဆောင်တာနဲ့မတူဘူးအလုံးတစ်ခုကိုပစ္စည်းတစ်ခုကိုလေးတဲ့ပစ္စည်းတစ်ခုထမ်းလာဟောက်ကုန်လာဝိုင်းပြီးအော်သူပြန်မလာရင်ဝိုင်းပြီးတော့ခြံလိုက်တဲ့အတွက်တည်းပထမထမ်းလာတဲ့ပုဂ္ဂိုလ်ကဝိုင်းပြီးတော့ခြံလိုက်တဲ့အတွက်ပေါ့ပါဘူးစံတာပေါ့အဲ့ဒါလို့ပေါ့ဘိန်းတို့ကသာသနာပြုလုပ်ငန်းကြီးကြီးလုပ်လို့တယ်အဲဒီကြီးနဲ့တပည့်သာဝကတွေနဲ့တပည့်ရဟန်းတော်များနဲ့အကြီးကဂျွင်းကြတယ်ရဟန်းသံဃာတော်များချက်တော့ဂျွင်းကြတော့ပေါ့အတွင်းလူလို့ခေါ်တယ်အတွင်းအင်းငါပုဂ္ဂိုလ်တရားဓမ္မတွေဆိုတာအပြင်ကဘူးလို့ခေါ်တယ်။အတွင်းလူဆိုတဲ့ပုဂ္ဂိုလ်ကငါကိုကိုယ့်ရဲ့အကြီးကျယ်ဆရာသမားမိဘတပွဲ
တဝတ္တလေးတွေကိုဒါလေးတွေကတော့လိုအပ်နေတယ်ကျင်လိုက်ဒါလေးတွေကောင်းတယ်ကောင်းတာကိုပြောစရာအထူးမလိုတော့ဟင်ကောင်းတာကိုပြောမလို့ဘူးမကောင်းတာလေးကိုပြောဖို့သာတူတယ်လိုအပ်ချက်ကလေးတွေကိုထောက်ပြဖို့တော့ဘာတရှိတဲ့ဖောက်ပြရမယ်ဒါမှသူပို့ပြီးတော့ကြိုးစားလာမယ်အမားလေးတခါမားပြီနောက်တခါမမားပြအောင်ကြိုးစားလိုက်။မားနေတာကိုဒီတိုင်းပဲပေးပြီးပြစ်ထားလိုက်လို့ရှိရင်ပိုပိုမားလာလိမ့်မယ်။အမားများရဲ့အမှန်ဖြစ်သွားတဲ့အချိန်ကလည်းအမားကိုမားတိုင်းအမားနေတယ်ဆက်ပြီးတော့မလုံနဲ့ဆက်ပြီးတော့မကျွလွန်နဲ့ဆက်ပြီးတော့မပြောလိုက်နဲ့ဆက်ပြီးတော့မဟောနဲ့ဒီလိုပဲ။ညာဟောတဲ့ခါမှာလုပ်ငန်းတခုလုပ်တဲ့အခါလဲအဲ့ဒီလုပ်တယ်နည်းနည်းလေးချွန်ချင်ရှင်နေပဲနည်းနည်းပြင်လိုက်တာဒီမကောင်းဘူးအဲ့ဒါလို့ပေါ့ဒါလုပ်ကြည့်လုပ်ငန်းဖြစ်စီလောဘကလုပ်ငန်းဖြစ်စီသာသနာအကျိုးပြုလုပ်ငန်းဖြစ်ဖြစ်လောဘကလုပ်ကြည့်လုပ်ငန်းဖြစ်ဖြစ်အလုပ်တခုလုပ်တဲ့အခါမှာထိုအလုပ်ကိုအစီစားသာတံပိုးထားပြီးလုပ်လို့တံပိုးထားပြီးတော့လုပ်တဲ့အလုပ်ဟာစိတ်တံမှုရှိတံကိုမထားရင်တံမှုမရှိကိုယ်လုံးကွာမလေးစားရင်သူတို့ကပဲလေးစားမှာလေ။ကိုကလေးစားရမယ်။ကိုလေးစားရင်သူတို့ကလေးစားရမယ်။အကြောင်းမလို့။အလိုညာတော်ညာနဲ့တကားဝ။အလိုဖွဲ့စီတရားဓမ္မတွေကိုယ့်ရဲ့မိသားစုလိုပေါ့။ရင်းပြပနိုင်ငံရဲ့မှာရှိတရားဓမ္မတို့သည်မိမိတို့ကိုယ်ကိုယ်ရှင်ကလည်းရှိတဲ့ဆရာတော်သံဃာတော်အမြတ်တို့ပေါ်မှာဂရုကာရဝထားပြီးစောင့်ကြောက်ပေးပါ။အထူးအားဖြင့်ပြောလို့ကျင်တာကဒီနေ့အမေရိကန်နိုင်ငံမှာဘယ်လိုဒီလေးတွေရှိတယ်ဒီလိုအဲ့ဒီဒီလေးတွေမှာသူတို့တွေကအတွေ့အကြုံအလွန်ကြီးတာမဟုတ်ဘူးအဲ့တော့တခါတန်ချက်ချက်လေးရှိသူချက်ချက်လေးတွေကိုဤကံခွန့်လပ်ပြီးတော့ကိုသားသမီးလိုကိုမောင်လေးလိုကိုညီလေးလိုအိမ်မီဆောင်ချောက်ပို့ဆောင်ရပေးပို့မားတာလေးချီလို့ချင်းဦးဇင်းကြီးပါဠိတော်လိုနေတယ်နော်ပြင်ပေးပါဗျာလက်ခံလိုက်အမားကိုထောက်ပြရတယ်ထောက်ပြလိုက်သည့်ရှိတော့ထောက်ခံတဲ့ပုံပေါ်ကလည်းချင်းချင်းပြင်လိုက်ဟာတခါကြီးကောင်းတယ်တခါမကြီးကောင်းသူ့နေတဲ့ချိန်ဆိုပြင်ပြဗျာဘုန်းကြီးတို့ဒီနေ့တိခဏခဏပြောတယ်ဘယ်တဲ့လူတွေနဲ့တွေ့လဲလို့သူ့တခါတည်းတုံးမဆုံပြည့်လို့ခွန့်လက်ကြနော်တကယ်လို့မားလို့ရှိရင်ထောက်ပေးကြနော်မှန်တာကိုကျုပ်မပြောနဲ့ညာကျုပ်ကောင်းတာကိုမထောင်းနဲ့မကောင်းတာလေးကြည့်လို့ကျုပ်ထောက်ပေးပါပြောပေးပါပြောပေးပါလက်ခံတယ်အမြဲတမ်းပြင်ပေးမယ်အမြဲတမ်းပြင်ပေးမယ်ဘာကြောင့်လဲဆိုရင်ဒါပညာရှိတဲ့အလို့သူတော်ကောင်းတို့ဟာတူဦးနဲ့တူဦးတယောက်နဲ့တယောက်ကိုကိုငရဲတဲ့ဘက်ကပြောခဲ့တယ်လို့ပေါ့ရှင်သာရိပုတ္တရာကသူမီးရွယ်ရှိတဲ့ကိုရင်လေးရဲ့အဆုံးအမကိုလိုက်နာတယ်ရှင်ပြသင်ငန်းဟာဒီလိုဝတ်လို့လည်းရသလားဗျာလို့ပြောလိုက်တော့ကိုရင်လေးကပြောလိုက်တော့ရှင်သာရိပုတ္တရာမထေရကြီးကတဏှာသွားပြီးတော့သင်ငန်းပြန်လိုက်ပြင်ဝတ်ပြင်ဝတ်ပြီးတော့ရှင်းအောင်ရှင်ပြအစဉ်ပြီလားဗျာလို့ဒီကောင်းပါတယ်ပြေးပါတယ်ဗျာနောက်တော့တပည့်တော်ကိုလည်းအမြဲတမ်းဆုံးမပါဗျာနော်လက်အိုလည်းရှိပြီတော့ဥရှာတာမဟုတ်ဘူးလက်အိုရှိတယ်ဥရှာတာမဟုတ်ခါရဝထားပြီလေးစားပြီအသက်ကြီးတဲ့ပုဂ္ဂိုလ်လည်းအသက်ငယ်တဲ့ပုဂ္ဂိုလ်ကိုမလေးမစားလို့လေးစားပြီပြီးတော့ဆုံးမပါဗျာနော်စိတ်တည်းဘယ်လောက်နူးညံ့တယ်လဲသူ့နှလုံးအသားတွေဘယ်လောက်ကောင်းတယ်လဲဒီခါနဲ့ဘုန်းကြီးတို့ရှင်သာရိပုတ္တရာဂုံပုတ်တိကြီးကသိပြီမြေတွေဝဲလောက်အောင်မြေတွေကျလောက်အောင်ဖြစ်တော့ကြီးညိုမိလေးစားမိမျက်လုံးမိကိုကသူ့အရှင်မြတ်ကြီးတို့ရဲ့เสบุงตะบงกูไล่น่ะနိုင်ဘူးတော့မနေကြိုးစားနေအဲ့ဒါလို့ဒါကြောင့်ထိုနေတူစွာနေရာတိုင်းမှာဆရာနဲ့တကားညီညွတ်ပြီးတော့အလုပ်လုပ်ဖို့ပြီးတော့အခုဆိုရင်ခွင်ကြီးတို့လည်းရောက်ပေါ့နဲနေတယ်ကပ်ပြီးယောဂတူကြောင့်အမေရိကန်ကြောင်းကြတော့အခုဆိုကိုဘုရားပန်းကအစခက်ခက်ရှိအောင်တကားရမတွေတိုက်တောင်းပေးပါတယ်နိုင်ငံခြားမှာရှိတဲ့တကားရမတွေဟိုဘုရားဗန်လဲတာကစဘုရားတွေကဘုရားပွင့်မှုဘ
ိမ်မော်တမလည်းဘုရားလည်းများရှိတယ်။ကုမာဘောဓိဘိမလည်းဘုရားလည်းရှိတယ်။သူကယင်မီလာဇင်လာတဲ့ယင်မီစိတ်ကလေးကြီးဘုရင်မြန်မာနိုင်ငံမှာမြန်မာနိုင်ငံမှာကျတော့ဘုရင်တို့နီးစပ်တဲ့ကောနဲ့သူဒကာသမီးတွေအနည်းနည်းကကလုံးလို့ရ။ကုမာဒကာရမနဲ့လမ်းဝေးပြီးတော့လွှတ်တာပြီးတည်းကရှိတယ်။လွှတ်ချက်တွေကိုဝိုင်းပြီးတော့နေပေးကြပါ။ဆောင်းချောင်းပေးကြပါ။ဘလို့ပဲတန်တဲ့တပိုင်းလေးတွေပေါ့သာသနာတော်ကြီးအတွက်ဒီကျောင်းတဲ့ကြီးတည်တတ်နေတဲ့တွေ့တာဒီသံဃာတော်များရှိနေသံဃာတော်များရှိနေတာဒီဒဂရမတွေပစ္စည်းအနုကကိုခံယူမှပစ္စည်းလေးပါဒဂတံဝဟောပေါ်ညွန်ပြဆေယတံဝဒဂဆေယနှစ်ဖြာခြေကုန်သာသနာမှတ်ကြအောင်တော်ဆိုသလိုအလံတကုံကဲ့သို့အောင်မြင်မှုပန်းတယ်ကအညွန့်တလူလူလေးနဲ့တက်လာတဲ့သံဃာတော်များရှိတဲ့တွေ့တာဘုရားဂါရမတဲ့ဒီသံဃာတော်များစိတ်ချမ်းသာတာသံဃာတော်ရှင်မြတ်တွေလည်းညီအကိုရင်းကဲ့သို့တမေတဲ့တဖေတဲ့မွေးသောညီအကိုရင်းကဲ့သို့ရှေခင်ကျင်းနာနဲ့ပြောင်းနေတယောက်ဖေမကူကြီးတို့ကဒါလေးဝမ်းပြီးစောင့်ချောက်ဒီအဲ့ဒါလို့သူနဲ့တို့ရှေခင်ကျင်းနာနဲ့ဆောင်ရင်းနေကြမယ်ဆိုရင်ဒဂါရမလည်းကုသိုလ်ဖြစ်ဒဂါရမလည်းကုသိုလ်ဖြစ်တယ်။ဘာဖြစ်လို့သံဃာညီညွတ်တာမြင်လို့သံဃာတော်များကိုညီညွတ်နေရတာမြင်လို့တရားဓမ္မနဲ့ကုသိုလ်တိုးပါတာပေါ့။ညတရားတော်များစိတ်ဝမ်းကွဲရင်ကုသိုလ်မှဖြစ်တော့အကုသိုလ်ဖြစ်တယ်။ဟိုဘက်ကကိုရင်းနေတဲ့ရင်းနေတဲ့ပုဂ္ဂိုလ်ဘက်ကဟိုဘက်ကတမျိုးဒီဘက်တမျိုးဖြစ်တယ်။ချိုးကြောင်းတဲ့ဒီကွဲကုန်ညကြောင်းတဲ့ကွဲတယ်။တရားဒီကွဲတယ်တက္ကမဒီကွဲတယ်။ဘာလို့ကွဲกว่าလဲ။အတ္တလွန်ခဲ့လို့အတ္တကိုရှေ့ဆောင်ထားလို့ရောက်ခဲ့ပြီးအိဒါမေစရိယတဲ့ကြောင့်ဧသမေစရိယနှောမိုးသွားလို့ရှိသူပုဂ္ဂိုလ်ဟာတယောက်နဲ့တယောက်ခိုက်ရံတော့တာဖြစ်ကြတယ်မတည့်ဘူးအဆင်မပြေဘူးဒါဘုရားရှင်ကဒီကြားမင်းကိုအကြောင်းရင်းခံပြီးဟောခဲ့တာဧသမေစရိယတန်ရောက်တာမျိုးပေါ့ဒေဝနာမင်းညတာဆိုတဲ့တဲ့ကပညာတို့တော့မှာအော်မတည့်တာဧသမေစရိယဘာလို့ဧသမေတ္တဖြစ်ရသလဲမုန်းချင်းချက်ချင်းမုန်းချင်းတော့ဘာလို့ချက်ချင်းမုန်းချင်းဖြစ်ရသလဲဝိတ္တကြောင့်ဝိတ္တဘာလို့ဖြစ်ရလဲဆန္ဒအာကစန္ဒဘာကြောင့်ဖြစ်ရသလဲ။တဏှာကြောင့်။တဏှာဘာကြောင့်လဲဝေဒနာကြောင့်ခံစားချက်။အဲဝေဒနာဘာကြောင့်ဖြစ်လဲဝေဒနာကြောင့်ဖတ်တာစသည်ရပြန်နောက်ဆိုအဝိဇ္ဇာကြောင့်ဖြစ်သွားတယ်။သန္ဓနာပရိစ္ဆေသမုပ္ပါကလည်းနေ။အဲ့ဒါဒီဘာလို့လဲစိတ်ထဲမှာနှလုံးသွင်းမာယွန်းတာအာယောနီတော့မနတိကာရနောက်ဆုံးမှာနှလုံးသွင်းမာယွန်းလို့ရှိရင်အငါအရှင်ရှိတော့၎င်းလူရှင်ရှိတော့၎င်းဒီဝန်ကွဲတဲ့နှလုံးသွင်းမှန်နေတဲ့ပုံပေါ်မှန်နေများသူဒီဘယ်တော့မှစိတ်ဝမ်းမကွဲဘူးจิตจิตနဲ့ညီကိုကဲတော့မောင်နှမရင်းကဲတော့ညီမရင်းကဲတော့နှလုံးသွင်းမှထားတယ်လေတို့ဒီသာသနာတော်ကြီးကကုသိုလ်ယူဖို့ဖြစ်ပေါ်လာတာတို့ကုသိုလ်ဝိုင်းပြီးကုသိုလ်ယူရမယ်အဲ့ဒီစိတ်တက်ပဲထားဘုန်းကြီးဆိုရင်ဒီစိတ်ပဲမြဲတာထားလိမ့်ရှိငါသာသနာရောက်ရဒီသာသနာကိုမိမိနဲ့ငါကုသိုလ်လုပ်မယ်ကုသိုလ်တွေများများယူသွားမယ်။ကို့အကြောင်းရင်းခံပြီးတော့ဒဂါရမတွေလည်းကုသိုလ်ကများများပေးပြီ။ကို့အကြောင်းရင်းခံပြီးဒဂါရမတွေအကုသိုလ်မဖြစ်စေရဘူး။ကို့အကြောင်းရင်းခံပြီးအကုသိုလ်မဖြစ်စေရဘူး။သံဃာဆိုတာကချစ်ဆောင်ပုဂ္ဂိုလ်ကိုဥသိနာယကဆိုတာကဒီဒဂါရမတွေကိုအသက်ဟောကျူးနာပုထမနတ်ထံဖို့ရအဲ့ဒါတရားတွေဟောပြရတယ်။တရားတွေဟောပြရတယ်လေ။အဲမလေးမလဲမအောင်အဒီတရားဓမ္မတွေကကြည်ပါလားတနေ့တနေ့ကိုလောဘဒေါသမောဟဒီနဲ့ဟိုပြေးဒီပြေးဟိုသွားလှုပ်ရှားနေရတာတခါတည်းရန်ကြတဲ့နှလုံးသွေးတွေမှာလို့ရှိရင်နည်းနည်းလေးတခုခုဖြစ်လာချင်းချင်းပြင်လိုက်ငါတော်အမြတ်တို့ကရှင်အိုးဒကမကြီးဒီလိုနော်ဒကာကြီးဒီလိုနော်ဒါလေးတွေကဗျာနည်းနည်းလေးပြင်လိုက်ဒါဒီမကောင်းဘူးစိတ်ပင်ပန်းတယ်စိတ်ပင်ပန်းနေဖះအဆုံးမလွဲနေတယ်ဟိုဆရာတော်တွေကဘယ်လိုဟောတာလဲအဲတို့ဆရာတော်ကြီးကဘယ်လိုဟောတာလဲဒါလေးတွေနော်ဒါလေးပြင်လိုက်မကောင်းဘူးမကောင်းဘူးကုသိုလ်စိတ်ကိုဆုပ်ယူကြည့်တယ်ဒါလေးကဒါကအကုသိုလ်ကိုတိုးပွားစေတတ်တယ်။အကုသိုလ်တိုးပွားတဲ့အလုပ်တွေကိုမလုပ်နဲ့။ကုသိုလ်တရားတွေတိုးပွားတဲ့အလုပ်ကိုလုပ်ကြရအောင်နော်။အဲဒါလို့နှုတ်ဆူဆူတတ်ပါ့မလား။စကလုံးပြောတဲ့အခါပြောဆိုတတ်ဖို့လိုတယ်။ပြောဆိုတတ်ပေါက်စင်တဲ့ပေါက်သူလိုမပြောရဘူး။ပေါက်စင်တဲ့ဂဲတဲ့ပေါက်သူလိုမပြောရဘူး။ချိုချိုများများလေး။ပြရဝါဆိုဘုဟုမိတော်ကိုနိတိဆရာမြတ်ကအမင်းရှိတယ်။ပြရဝါဆိုဘုဟုမိတော်သုတ်တော်အပ္ပမတ္တခေါ်တယ်။ချိုညတော်သူကဒီချိုချိုတန်တားလေးပြောတဲ့ပုဂ္ဂိုလ်ဟာအရှိကမဘောရဲတဲ့ဉာဏ်တဏ္ဍောဆိုတဲ့ပုဂ္ဂိုလ်ဟာအရှိကမနေတယ်ဒါကြောင့်မို့လို့ရောဆိုအမြဲတမ်းသွားအလာ
ရရတဲ့မှာပေါ့လေကျောင်းနဲ့တော့ဆက်ဆံတဲ့အခါမှာလူရှင်ရှင်သာ၎င်းတန်ခါရှင်ရှင်သာ၎င်းဓမ္မမိတ်ဆွေရှင်သာ၎င်းပြောဆိုတဲ့အခါမှာဒီမွေးရင်ကြီးကြီးနဲ့ကုသိုလ်ဖြစ်မဲ့တရားလေးကိုဝိုင်းပြီးလှုပ်လှုပ်ကုသိုလ်ဖြစ်မဲ့လှုပ်တယ်ကိုလှုပ်လှုပ်ဘာကြောင့်လဲဆိုတော့မှာကံကောင်းထားမှလို့ဒီသာသနာနဲ့တွေ့ရတာသာသနာမှာတွေ့ရတာကုသိုလ်လှုပ်ဖို့အတွက်လေကုသိုလ်ပြုတဲ့ဒီသာသနာတွေ့ရတာအကြီးတန်းတော်တွေအကြောင်းရင်းခံပြီးတော့ကုသိုလ်လုပ်ရမယ်ကုသိုလ်ဖြစ်အောင်လို့ကြိုးစားလိုက်ရမယ်အဲ့ဒါလိုကုသိုလ်စိတ်ကလေးတွေကုသိုလ်ပြုမဲ့လုပ်စိတ်ကလေးတွေမွေးကုသိုလ်အလုပ်တွေကိုများများဆောင်ရွက်ပြီးတော့ဒါနာကုသိုလ်သီလကုသိုလ်ရှေးခံကဝိပဿနာတွေကုသိုလ်ကောင်းမှုတို့ကိုမြေတံပွားများလို့မေညာဖွင့်နေမှချမ်းသာဖို့လင်းမြန်သောသိဉဏ်တို့ဖြင့်ရရှိခံစားနိုင်ကြပါစေတည်းသာဓုသာဓုသာဓုဩဝါဒစကားမြေကြားပေးပါတော့ဆရာတော်ဖျာကြီးအားထူးပင်ရှိသူတင်ရှိပါရယ်ခင်ဗျာဆရာတော်ရဲ့ဩဝါဒဖျာအတိုင်းနိုင်နာကျင့်သုံးဆောင်ရွက်ပါမယ်ခင်ဗျာအခမ်းအနားစီစဉ်300ယောဂီများမှပစ္စည်းလေးပါးနှင့်ဓမ္မပူဇာကိုအမေရိကန်ပြည်ထောင်စုပရက်စရိုမြို့မြောင်းဓမ္မစင်တာမှဘောပကအဖွဲ့ဝင်မဆန်းဆန်းမှလူတန်းပေးပါရန်လေးစားစွာပန်ကြားပါရယ်ရှင်ကျေးဇူးတင်ပါတယ်မောင်ဝင်းမြင့် thank you ပါယတိလာကုံတမာတိကုံပညာကုံ ਨੇ ပြည့်စုံတော်မူပါတော့မြောက်ဆရာတော်ရှင်မြတ်ဖျား ਨੇ သင်္ဃာတော်မြတ်များမြောက်ဓမ္မစင်တာမှာအရှင်ဥပညာဆက်ကအရှင်ဥပညာအရှင်ဥဇာနီယအရှင်ဥတော်ပါကရငုံတိုင်းဒေသကြီးယတနာမေအောင်တော်ရဓမ္မရိပ်သာများမှာဆရာတော်ရှင်မြတ်များဖြစ်ကြတော့အရှင်ညာနေတရာအရှင်ဥတ္တမအရှင်ဥတုမင်္ဂလာအရှင်ဥတုဝနာအရှင်ဥပညာဒီပများဒီနေ့ကျင်းပါသောဒီဆေးရကျင်းပါသော Zoom online ဆေးရစခန်းအတွင်းမှာနှစ်တက်အကျိုးဆေးရစခန်းအတွင်းမှာဆရာတော်ဖျားဤတပေးတကာတကာမများမှာဆရာတော်ဖျားအားဓမ္မပူဇာနှင့်ဆရာတော်ဖျားဤတဒနာပြုလုပ်ငန်းများအတွေ့လွယ်သောနေရာများတွင် SSO အသုံးပြုနိုင်ရန်ဝီနီတော်နှင့်အညီတပေးတော်ကက်ပီယာမှတဆင်လူဒန်းမှုများကိုခွင့်ပြုတော်မူပါအရှင်မြတ်ဖျားတပေးတော်တို့အမေရိကန်ပြည်ထောင်အမေရိကန်မှာရရှိသောနောကမနဲ့ဓမ္မပူဇာများကိုစက္ကန့်လူတန်းပါတဲ့အရှင်မြတ်မြတ်ဖြစ်အောင်သာဓုသာဓုသာဓုဤတော်တို့သည်ဤတော်တို့သည်ဤတော်တို့သည်သင်ရခတ်သည်သင်ရခတ်သည်ပြင်းရမှာပြင်းရမှာဉာဏ်နိဗ္ဗာန်ကိုဉာဏ်နိဗ္ဗာန်ကိုဤတန်တောင်းတ၍ဉာဏ်တောင်းပါ၍အင်္ဂါတော်အင်္ဂါတော်တရားဓမ္မဖြင့်တရားဓမ္မရှင်းမြောက်တော်မူကြသောတရားဓမ္မအင်္ဂါတော်များဤအင်္ဂါတော်များပစ္စည်းလေးပါလို့ငါပစ္စည်းလေးပါလို့ငါအဆတ်စွာဖြင့်အဆတ်စွာဝိနည်းတော်နှင့်အညီဝိနည်းတော်နှင့်လူတန်းကြပါ၏လူတန်းကြပါ၏ဤနဝကမ္မမှဤနဝကမ္မသဘောလာသောသဘောလာအာနိသင်တို့ကိုအာနိသင်တို့ဘုရားတို့သည်ဝိနည်းတော်နှင့်အညီဝိနည်းတော်နှင့်အညီသာသနာပြုတော်မူပါသာသနာပြုတော်မူပါဤကုသိုလ်ကြောင့်ဒီကုသိုလ်ကြောင့်ကိုကျမ်းမာလို့ကိုကျမ်းမာလို့သိချမ်းသာကသိချမ်းသာမေညာပူညာဤမေညာပူညာဤပေါ့မှာပေါ့ပြရပါလို့ဤပြရပါလို့ဆရာဘုရားအာသုသာသုသာမဆန်းဆန်းကျေသူတင်ပါရရှင်ခန္ဓာအစီအစဉ်လေးအရာယောဂီများကိုစားအမေရိကန်ပြည်ထောင်စုဖလော်ရီဒါပြည်နယ်ဂျက်ဆန်ဘေးမှာယောဂီမခန်ခန်စိုးဟန်မှကျေသူစဉ်တကာပြောကြားခြင်းနှင့်တရားစခန်းပွဲတွင်ပြမမိတီများဝင်ချတောင်းဝန်ခြင်းဖြစ်ပါတယ်မခန်ခန်စိုးဟန်မှပြောကြားပေးပါရန်လေးစားစွာပန်ကြားပါရရှင်
ကျေးဇူးပါမမဝင်မြေကျေးဇူးတင်ပါတယ်ရှင်ကျေးဇူးပါမြောက်မြောက်ဆရာတော်ဘုရားကြီးသီလဂုံသမာဓိဂုံပညာဂုံတို့ကိုလက်ဆက်ပြားထိတ်မှမိုး၍တပြည့်တော်ရူသေးစွာရှိခူကြောပါသည်ဘုရားတပြည့်တော်ယောဂီမခိုင်ခိုင်ဆိုးဟန်ဖလော်ရီဒါကပါဘုရားတပည့်တော်မှာတရားပီတိနဲ့ကျေးဇူးတင်စကားပြောကြားခွင့်ပြုပါရန်ယူသေးစွာလျှောက်ထားအပ်ပါသည်ဆရာတော်ဘုရားတပည့်တော်2021ခုနှစ်ကတရားပြန်စထိုင်ကြည့်ခဲ့တော့လေတပည့်တော်ဝိပဿနာလမ်းကြောင်းမှန်ပေါ်ကိုတပည့်တော်မရောက်ခဲ့ပဲ2018ခုနှစ်5လပိုင်းမှာဆရာတော်ဘုရားကြီးဖလော်ရီဒါကိုပထမဆုံးအကြိမ်သာသနာပြုကြွတော်မူ၍ကျင်းပပေးခဲ့သောမာယတတရားစခန်းမှာတပည့်တော်ကိုတပည့်တော်မှာကိုဝိပဿနာကျင့်စဉ်လမ်းကြောင်းမှန်ပေါ်ကိုတက်ပေးခဲ့လို့ဆရာတော်ဘုရားကြီးရဲ့ကျေးဇူးဟာကြီးမားလာပါတယ်ခင်ဗျာ။အဲဒီနောက်ပိုင်းမှာမြောက်ဦးဓမ္မစင်တာခရစ်စနိုမှာကျင်းပခဲ့တဲ့တရားစခန်းတွေရဲ့ဒုတိယအကြိမ်တတိယအကြိမ်ပြင်စမအကြိမ်တရားစခန်းတွေမှာအကြောင်းကျိုးညညခဲ့လို့တပည့်တော်မြောက်ပြီးတရားအထုတ်ခွင့်ရခဲ့ပါတယ်ခင်ဗျာ။အခုလိုကိုဗစ်ကာလဖြစ်နေတော့လေတကဘာလုံးမမိမိတို့အိမ်ကနေပြီးတော့တရားတွေနားနိုင်အောင်ဆရာတော်ဖရာတရားတော်တွေချီးမြှင့်ပေးတာအွန်လိုင်းတရားစခန်းတွေကျင်းပပေးတာလေကျေးဇူးကြီးမားလှပါရဲ့ခင်ဗျာဆရာတော်ဖရာရဲ့ကျေးဇူးကြောင့်တပည့်တော်တို့အိမ်မှာနေပြီးတော့တရားတွေမပြတ်နားနိုင်ပြီးတရားတွေမပြတ်အားထုတ်နိုင်တဲ့အခွင့်အရေးကြီးရပါလေခင်ဗျာဆရာတော်ဖရာဤသာသနာပြုလုပ်ငန်းတွေမှာလေဟုတ်တယ်တဲ့တပွင့်ပါဝင်ခွင့်ရလို့လေတပည့်တော်တို့အတွက်ကျေးဇူးများလာပါတယ်ခင်ဗျာဆရာတော်ဘုရားရဲ့တရားစကန်းတွေဝင်တရားရနာပြီးနောက်ပိုင်းယုတ်တရားရဲ့ဖောက်ပြန်တဲ့သဘောနန္တရားရဲ့သိတတ်တဲ့သဘောယုတ်တရားကဖောက်ပြန်ပြီးတော့ပြက်နန္တရားကလည်းသိပြီးပြက်နေတဲ့ယုံ nant အနိစ္စဆင်းရဲဒုက္ခအစိုးမရတဲ့အနတ္တသဘောတွေယုံ nant တွေကိုမှီပြီးဖြစ်နေတဲ့လောဘဒေါသမောဟအကြောင်းတွေအကြောင်းတွေကိုတပ်ပုံတွေခန္ဓာရတူတိုင်းသိခြင်းတရားကိုဘယ်သူမှမလွန်ဆန်နိုင်ပဲကံရှိတလောက်ပဲနေကြရမှာဟုတ်ဝိပဿနာတရားနဲ့အဖို့ပြုပြီးကိုယ့်အတွက်ကိုကြိုတင်ပြင်ဆင်ဖို့ဆိုတာတွေကိုပြီးတော့ပို့ပြီးသဘောပေါက်နားလည်လာပါရဲ့ခင်ဗျာတရားထိုင်နေစဉ်တွင်မကပဲနေစဉ်တွေအတွက်ပါဆရာတော်ခင်ဗျာတရားတော်တွေမှာဟောပြောညွှန်ပြဆုံးမပေးတဲ့အတွေ့အကြုံကျေးဇူးတွေလည်းများလာပါရဲ့ခင်ဗျာတပည့်တော်တို့နဲ့အတူတပည့်တော်နဲ့ရုနဲ့တကယ်ယူသွားနိုင်မဲ့ဒါနသီလခြံရယ်နဲ့ဝိပဿနာမဟာကုသိုလ်တွေကိုကြိုတင်ပြင်ဆင်နိုင်အောင်ဟောပြောလမ်းညွှန်ပြသပေးတဲ့ဆရာတော်ဘုရားကြီးရဲ့ကျေးဇူးဟာအတိုင်းထက်လွန်ကြီးမားလာပါတယ်ခင်ဗျာဆရာတော်ဘုရားညွှန်ပြပေးတဲ့အတိုင်းတပည့်တော်လည်းကြိုးစားအထောက်အကူရှိပါတယ်ခင်ဗျာတရားတွေလည်းတိုးတက်ပါတယ်ခင်ဗျာအခုလိုကိုဗစ်ကာလမှာအင်္ဂါနေ့တရားတွေနားနိုင်အောင်အွန်လိုင်းတရားစခန်းတွေမှာတရားတော်တွေကိုဟောပြောပေးတဲ့ညဦးဆရာတော်ဘုရားကြီးနဲ့သံဃာတော်အရှင်သူမြတ်များအားလုံးကိုယောဂီများအားလုံးကိုစားတပည့်တော်ကျေးဇူးထူးတင်ရှိပါရယ်ခင်ဗျာအစစအရာရာအစဉ်ပြေအောင်စီစဉ်ပေးကြတဲ့မမဆန်းမပေပေကိုကျော်စိုးဝင်ကိုတန်းမြတ်စိုးနဲ့ဓမ္မဝင်ဆောင်ဖွဲ့သူဖွဲ့သားများအားလုံးကိုလည်းကျေးဇူးထူးတင်ရှိပါရယ်ရှင်မြောက်ဆရာတော်ဘုရားကြီးနဲ့သင်ဆရာမြင်ဆရာကြားဆရာများအပေါ်ကာယကံဝစီကံမနောကံတို့ဖြင့်သိရဖြစ်စေမသိရဖြစ်စေပြမမိတာများရှိခဲ့ရင်တပည့်တော်တို့အားခွင့်လွှတ်တော်မူပါရန်ဝင်ချတောင်းပန်အပ်ပါသည်ခင်ဗျာဆရာတော်ကြီးဆရာတော်ဘုရားကြီးတတ်တော်ရာကျော်ရှိပါစေကျမ်းမာချမ်းသာစွာဖြင့်ခန္ဓာဝင်သာသနာဝင်ကိုလွယ်ကူစွာဆောင်ရွက်နိုင်ပါစေလို့စိတ္တမိတာဘုရားရင်တပည့်တော်ဤတရားပီတိကျေးဇူးတင်စကားပြောကြားခြင်းကိုဤရင်ဤကုန်းချုပ်ပြုပါခင်ဗျာ။သာတုကျေးဇူးတင်ပါတယ်မခန့်ခန့်ဆိုရန်ကာနာစီစဉ်9ရာကျေးဇူးတော်ရှင်အမြတ်ဆရာတော်အရှင်မြတ်ဘုရားထံမှဝေယဝိသနှင့်လူတန်းမှုအစုစုတဲ့ရေဆက်သွင်းချအမြပေးဝေခြင်းဖြစ်ပါသဖြင့်ဆရာတော်ဘုရားမှာရေဆက်ချအမြပေးဝေပေးပါယံခြေဆုံးဥခိုက်လျှောက်ထားပါရယ်ဘုရားအဲမိမိတို့ဆေရတာအတွင်းဆေရစတဲ့အတွင်းမှာလူတန်းကတမန်တော်ဒါနာကုသိုလ်
ောင်းထင်းခဲ့တဲ့သီလကုသိုလ်ဤတရားဓမ္မကြီးကိုရှင်ကြီးရှင်နဲ့ရှင်တိုင်းမှာစွန်းစောတမန်24လာဤ24လာဤတွင်ပြည်တွင်ပြပကျင့်ကြံပန်းများအားထုတ်တဲ့ကုသိုလ်ဤဤကုသိုလ်ကောင်းမှုတို့ကြောင့်မိတော်တို့သည်ကိုယ်နဲ့ဒုက္ခပေးမှာလောကီယမံမြန်နိဗ္ဗာန်ကိုလင်းမြန်သောသိဉာဏ်ဖြင့်မျက်မှောက်ပြုရပါလိမ့်ဗျာ။ဘုရားစံတွင်၌အာသနာကျုပ်ပြုလုပ်ငန်းအတွက်ဩတ္တရာသက်တဲ့ဝိုင်းဝန်းပြီးလူသားတဲ့ဒါနကုသိုလ်ဤအောင်းထင်းတဲ့သီလကုသိုလ်ဘာဝနာကုသိုလ်ကောင်းမှုဤကုသိုလ်ကောင်းမှုတို့ကိုလည်းပဲအမိဘဘိုးဘဆွေမျိုးပေါင်းနဲ့ဖြစ်လျာဘုရားနာကယနေ့ရက်ဆယ်ကြာဒီမှာဖြစ်တဲ့ကုသိုလ်မှာဖြစ်လျာဘုရားနာကမြင်နေကြပါစေတည်းကြားနေကြပါစေတည်းတာဝန်လုံးမှာပေါ်ဆောင်ကြပါစေတည်းမြင်နေကြနေသာတို့ခေါ်ဆိုနေရကုန်ဆင်းရဲဒုက္ခမှာလောကကချမ်းသာခြင်းခံစားနိုင်ကြပါစေလို့အာယုံပြုကုသိုလ်ကောင်းမှုကိုမျှဝေခံစားကြပါကုန်သို့မြညာဖြားကြလက်ပြီးတော်ဆုတန်ဃာတော်မြတ်ပါဘုရားမြတ်တို့ဗျာမြတ်တို့ဗျာယုံနဲ့နဖောယုံနဲ့တပည့်တော်တို့သည်တပည့်တော်တို့ကံကံဤအကျိုးတန်ကံကျောမြတ်လို့ယုံကြည်မြတ်လို့ယုံကြည်သရာတရားကိုစီဖြင့်သရာတရားကိုစီဖြင့်မြတ်စွာဘုရားရှင်ဤမြတ်စွာဘုရားရှင်ဆိုအမအစုံအမတရားတော်မြတ်တို့ကိုတရားတော်တတရဲ့အတွင်းတတရဲ့အတွင်းနာယူမှတ်သားနာယူမှတ်သားသုံးသပ်ဆင်ခြင်းသုံးသပ်ဆင်ခြင်းပွားများအားထုတ်ရသောပွားများအားထုတ်ရသောကုသိုလ်ကောင်းမှုသူတို့ကောင်းမှုစုစုနဲ့စုစုနဲ့စကံအတွင်း၌လူအယရာတို့ကိုဝိုင်းဝန်းပြီးတော့တောင်းချောက်ပေးကြသောတောင်းချောက်လူတန်းပေးကြသောဌာနကုသိုလ်ဌာနဆောင်ချင်းကသောသီလကုသိုလ်ပွားများရသောပွားများရသောဘာဝနာကုသိုလ်ဘာဝနာကုသိုလ်ဤကုဘုဘာကတို့ကိုမိခင်ဖခင်မိဟောင်းဘဟောင်းဘိုးဟောင်းဘွားဟောင်းဆွေမျိုးအပေါင်းနဲ့30တဘုံ30တဘုံတဏှာကုန်သောဝေနေယဒုက္ခိတဒုက္ခိတသတ္တဝါအပေါင်းတို့ကိုမြတ်ကုသိုလ်ပေးဝေလို့ဤเตวิมญาจะ၍ญาจะ၍อาโลงอาโลงจันตาจะบาสิโตจันตาจะบาสิโตอาโลงจาจาตะเมียศีศีตะเมียกุโตเมียอะเมียอะเมียอะอยู่รอมูจะบากงโลอริยาตุรกังโตဘုဒ္ဓအတ္တောမြတ်တာနှင့်ရှင်တို့တို့အားထုတ်ရသောကုသိုလ်မန္တမြတ်တို့ကိုအမြတ်ဝန္တာစွာဖြင့်အာဓုအာဓုအာဓုအာလုံးကြာကြာသမြာရှိရှိသမြာကုသိုလ်မြာမြာမြာယူတော်မူကြပါဘုလောအရိယာသူတော်ကောင်းတို့ဘုသာအတော်မြတ်တာနဲ့တဏှုတ်တို့အာထုံရသောဘုသောမန္တမြတို့ကိုဝမ်းမြောက်ဝမ်းသာစွာဖြင့်အာဓုအာဓုအာဓုအာလုံးကြာကြာသမျှရှိရှိသမျှဘုသောအမြတ်အမြတ်အမြတ်ယူတော်မူကြပါဘုရားအရိယာသူတော်ကောင်းတို့ဘုသာအသောမြတ်တာနှင့်ရှင်ုပ်တော်အားထုတ်ရသောဘုသောမန္တမြတ်တို့ကိုဝမ်းမြောက်ဝမ်းသာစွာဖြင့်အာဓုအာဓုအာဓုချမ်းသာတို့ဆင်းရဲဒုက္ခအပေါင်းပေါင်းလူကင်ကချမ်းသာခြင်းကိုခံစားနိုင်ကြပါစေအောင်ကျောချမ်းသာပြေဝကြဘုရားသာသနာစီရင်တည်တူသုံးကြိမ်ရွေးဆို၏ခန္ဓာရုပ်သိမ်းကြပါကုန်သို့ဘုရားသာသနာစီရင်တည်တူဘုရားသာသနာစီရင်တည်တူဘုရားသာသနာစီရင်တည်တူဘုရားသာသနာမြတ်စွာဘုရားရှင်59ဝံကာလပတ်လုံး
ထူထောင်သောမူခဲ့တဲ့ပရိယတ်တတ္တမသာသနာပရိပါရိတ္တတ္တမသာသနာပရိဝေဒတ္တတ္တမသာသနာဤသောတ္တတ္တမသုံးဖြာသာနာတော်မြတ်ကြီးသည်စီရန်နှင့်ငါတော်မကဆောင်သည့်ကာလတိုင်အောင်တိတ္တတုဝိဘေသာဝါဒီယံမတိပဲကောင်းစွာမှန်သွေးဖြစ်ထွန်းနိုင်ကြပါတည်တတ်နိုင်ပါစေတည်း Jesus demare shin phaya Jesus demare nyin ne jaw yaw la ja to ipreet da mya selet ye buddha so win